ဆိုင်ရှင်းမှာချိန်ရတဲ့ကျင်မီပေါင်းလေးတွေပေါ်တော့လာတယ်ပြောကြလို့ဘယ်လိုလုပ်လဲမိတာတော့လုပ်နေလို့ကြားပြပါမယ်နော်အဲ့ဒါကြည့်တကူမှဆိုင်ရွက်တဝက်လိုပါတယ်ကျဲဆိုင်ရွက်လို့နှစ်ဖက်ခေါင်းမယ်အနာကြီးကြီးပါနော်ပြီးရရှိလိုမျိုးပြခောက်ပြီးမယ်ဆိုင်ရွက်လို့လိုမျိုးခောက်ပြီးမယ်လည်းခောက်ပြီးပြီးတော့အသက်ပါနော်တရိကပေါင်းလေးကိုအနာကလည်းခောက်ပြီးပါမယ်ဒီခောက်ထားတာလေးနဲ့အတီကိုညက်မှာမနော်အဲ့ဒီပုံနေတဲ့ဟာညက်မယ်ပြီးလို့ရှိရင်ပြန်ဖြစ်ပြီးတော့တရွက်ချစ်စီပြန်ညက်ပေးမယ်သူကနည်းနည်းတော့ပြောမလဲလောက်ရတာကြားတယ်နည်းနည်းကြားတယ်မယ်ကြည့်လို့လာတယ်ပေါ့နော်မညက်ထားတဲ့အရွက်တစ်သေးပေါ့နော်တောင်းနဲ့အညီပြန်ခောက်ပေးမယ်ဒီဘက်ထည့်ပြောဖို့ဘက်ထည့်ကိုလည်းပြန်ခောက်ပေးမယ်ပြန်ခောက်ပေးပြီးတော့နှာခေါင်းချိုးပေးရပါမယ်နော်ခောက်ပြီးလို့ရှိရင်တော့နှာခေါင်းချိုးပေးရမှာမယ်နော်ခောက်ထားတာလေးတွေကိုပေါ့နော်ပေါဆက်ဖို့အခြေပေးဖို့ပို့ကောက်အောင်နဲ့ကပ်ပေးမယ်သူရဲ့ထိတ်တစ်ဖက်အနာတစ်ဖက်ကိုကိုနဲ့ကပ်ပေးပြီးတော့နှစ်ခုပြပေါက်ကပ်ပေးရပါမယ်ဘယ်နှစ်ခုကပ်ပေးရတာလဲဆိုလို့ရှိရင်5ခုကပ်ပေးရတာပါနော်5ခုကပ်ပေးပြီးရှင်နှစ်ခုပေါက်လို့ရပါတယ်ဒါဆိုလို့ရှိရင်ခြေပေးပေါ်လာပါပြီအခုခုနညက်ထားတဲ့ဆာရွက်ပူလေးတွေပေါ့နော်ထိတ်ကိုခောက်ပြီးတော့သူကပပတေးလေးညက်မှာပေါ့နော်တေးညက်ပြီးတော့တွေ့လာလေးချိတ်ဖို့ပေါ့နော်အဲ့ညက်ပြီးလို့ရှိအရင်များလဲဆိုတော့အရင်ရှိတဲ့အတွက်ကြောင့်တဝက်ပဲတောက်ပါမယ်တဝက်ကြီးဖြတ်ပြရပါမယ်ကျိုးနဲ့တွေ့ချိတ်မှတော့သုံးမွေကျိုးနဲ့တွေ့ချိတ်တာပါတယ်လို့တလောက်ကျိုးညက်လိုက်ပါမယ်ပြီးလို့ရှိအဲ့ဒီဟာကိုကိုနဲ့ပြက်ကတ်မယ်ကိုနဲ့ကပ်ပြရမှာပေါ့နော်ကပ်ပြီးမယ်ဒီကျိုးအထက်မှာထည့်ပြီးတော့ပြီးလို့ရှိလိုက်သွားပြရမှာပေါ့နော်အလလဝပါလေးပြလိုက်သွားပြရပါမယ်နာညက်ထားတဲ့ကျပေးပေါ်နှစ်ဖက်ပေါ်နော်အဲ့ဒီနှစ်ဖက်ပြက်ကပ်လို့ထားသူရဲ့တရားနဲ့မှာကတ်ထားတယ်တော့လာချေကတ်ထားမှာပေါ့နော်လလာလေးပြတော့ဆိုင်ရအပိုင်းနဲ့ထဲနဲ့ပြက်ကပ်ပါမယ်ဒါချိတ်ထားတဲ့ကြိုးရတာပြီးဆိုလို့ရှိရင်ကြိုးကပ်ဖို့အထက်မှာထည့်မယ်ဒီလိုမျိုးနေရာချတာပေးရမှာပေါ့နော်ပြီးလို့ရှိရင်ကိုကြိုက်သလားကြိုးလေးကိုထည့်ထားမယ်ဒါကိုကြိုက်တဲ့ကြိုးနဲ့ချိတ်ရပါမယ်ကျိုးအောက်မှာလည်းကျိုးကတ်နေရတော့မဟုတ်ရှိပြုတ်မှာဆိုလို့လေအောက်မှာလည်းကိုယ်နဲ့ကတ်ပေးမယ်ပြည့်ရမှာလည်းမြေကြောင်ချပေးမယ်ဒီမှာကိုကတ်ရတော့ပြည့်ရှိကျိုးချမယ်ကိုယ်နဲ့ကတ်ရတော့ရှိလို့ပြောပြီးတော့ခိုင်တာပေါ့နော်ကျိုးကတ်ပြီးတာပဲဆိုလို့ရှိရင်နောက်ကျန်တဲ့တစ်ဖက်ပြအောင်လို့ကျန်တဲ့အနာသားတွေကိုကိုယ်နဲ့ထပ်ကတ်ပေးမယ်နော်ကိုနဲ့ကပ်ပြီးဆိုလို့ရှိရင်ကျန်တဲ့ဖက်အောက်လိုက်မယ်အနာတက်ညီလေးအောက်ပြရမှာမအနာမပူချီလို့လာမဟုတ်မညီလို့ရှိရင်ကြည့်လို့မလားဘောနော်ဟိုပေါ့စဲကအနာဖြစ်နေပါအနာညီလေးနဲ့တော့နိုင်ကြည့်ပြရမှာမလုပ်ရပါနဲ့အဲဆိုလို့ရှိရင်အရင်လာတဲ့ကျေပွေးပုတ်မိဖို့လာလေးရပါပါပြီကြည့်ရပြကြည့်နေတယ်မနဲ့